အမြငိမ့်လောက်ဆိုဆိုမဟုတ်ပြင်မဲ့ဒီလိုမျိုးအချက်အတွက်ယူတုတ်ခဲ့ဘူးရယ်အချက်အတွက်အဲ့လိုမျိုးနိုင်ခံခဲ့ဘူးရယ်နိုင်နာကြီးကိုကြင်ကြင်နဲ့နဲ့ကြီးနိုင်ပါငါနဲ့ကိုချစ်နေရရင်ကျင်းနေပါပြီဆိုတော့အဲ့ဒီစိတ်မျိုးနဲ့လည်းထက်ကဖက်တန်းခဲ့ဘူးရယ်ပေါ့နော်အဲ့လိုချစ်ခဲ့ဘူးရယ်ယူခဲ့ဘူးရယ်ဆိုတော့ကိုယ့်ရဲ့ငယ်ဘဝရဲ့မှုလေးကိုကိုယ်ကြိုးပောက်ခဲ့ရောမှုလေးကိုအခုလက်ရှိအမြငိမ့်ရဲ့ဇက်နဲ့ပြန်ပေါင်းလိုက်တာဆိုတော့လေအစ်စ်တွေဖြစ်သွားခဲ့တယ်တောင်းပန်ဒီကတော့အိမ်ရဲ့အကျံဖတ်မှုကိုပြထားတဲ့အဲကာလေးဖြစ်တဲ့တို့ကြောင့်မလို့ဒါအကျံဖတ်မှုပုံစံမျိုးပေါ့နော်တကယ်ချစ်မိတဲ့အမညင်ရဲ့အချစ်တွေရယ်ပြီးတော့အဲ့အချစ်ကိုတမောမထားတတ်တဲ့အရန်စိတ်ကြည်တတ်တဲ့ခွန်စားရယ်ပေါ့နော်ဟဲ့ဒါလေးကကြတော့ပြောမယ်တချို့ကတော့ပြောတယ်မဖြစ်နိုင်ဘူးဘာလို့အဲ့လောက်တဲ့ထိခါစံနေရလဲဒါလည်းသနာဆရာကာရိုက်တာလေးဆိုပေမဲ့ဆဲခံမယ်ဆိုတော့ကြိုတွေးထားရယ်ဆိုတော့ကိုယ်ဝင်စိတ်ပဲဝင်ချင်မှာအဲ့လောက်ကြိုပေါက်နေဆဲမိမှာလေဘာလို့လဲဘာလို့အဲ့လောက်ထိခံနေရလဲတော်လိုက်တော့ပြန်လိုက်တော့ပေါ့အဲ့လိုပေါ့နော်အဲတို့ရကြနေကြဘူးအရင်ချစ်မိတဲ့အခါမှာအဲမိဘတွေကိုကလကဆန်လောက်ရတယ်ဆိုချင်တယ်လည်းအများကြီးရှေ့တူကမိဘတွေဘက်ကရှိရင်သာသမီဆိုဖြစ်နေရပေါ့နော်အဲယောက်ျားတွက်သားအရင်ချစ်ကြကောင်းနဲ့အရင်ချစ်တတ်တဲ့မိန်းမတော့ဖြစ်နေရသာသမီဆိုဖြစ်နေရအတွက်ကြောင့်မလို့ဒါပဝန်းကျင်ချစ်ရင်လည်းဒါအမြင်မတော်မသိတဲ့ဘူးဆဲတဲ့နယ်ပေါ့နော်ဆိုတော့ဆဲခံမဲ့ဆိုလည်းမျောလင့်ထားတယ်အမေတကယ်အပြင်မှာတောက်ချင်မှုရှိပါဘူးဆိုတော့တကယ်တော့ပြဆန်တယ်ကမချုပ်မသိလို့ပါတကယ်မချစ်ဘူးသေးလို့မရှိဘူးသေးလို့ကိုယ်နာမှာအဲ့လောက်ကြည့်လို့တွေ့ဘူးလေပေါ့နော်အမောင်များသောလူတွေမှာတကယ်အိတ်ထက်ပိုဆိုးတဲ့အိတ်ဆက်မှုတွေကိုခံနေရတဲ့အနိုင်ခံနေရတဲ့အမျိုးသမီးတွေအဲအိမ်နောက်ရှင်မတွေပြီးတော့တကယ်လည်းအဲ့လိုပုံစံမျိုးပဲအဲရက်တိနေရတဲ့အိမ်နောက်တစ်ခုထိမ့်သိမ့်နေရတဲ့အိမ်နောက်မပြည့်စည်ကျင်တဲ့စိတ်တစ်ခုကြောင့်တော့လကောက်အရန်ဆစ်လို့တော့လကောက်ဝစ်ရှိလို့တော့လကောက်ပေါ့နော်ထိမ့်သိမ့်နေရတဲ့အမျိုးသမီးတွေအများကြီးတကယ်ရှိပါတယ်ကိုမကြုံတဲ့လို့ဒါမရှိဘူးအဲ့လောက်မဖြစ်နိုင်ဘူးပြောနေကြတာပါတကယ်ကြုံနေရတဲ့လူတွေအတွက်ဆိုအခုချိန်မှာအောက်က comment တွေတွေ့ရတယ်ငါအတိုင်းပဲငါအတိုင်းပဲငါအတိုင်းပဲဆိုတော့ comment တွေတွေ့ရပေါ့နော်တို့တွေအတွက်လည်းဒါခွန်အားတစ်ခုပြန်ဖြစ်လာမဲ့လို့နောက်ပိုင်းကျလို့ရှိရင်လေခွန်အားတစ်ခုပေးနိုင်မဲ့ message တွေပေးနိုင်မဲ့စကားလေးလို့ချိန်ပါတယ်ရှင်ဟုတ်ငြိမ်မိသားစုရဲ့အလက်တော်လက်ပြင်းကြီးကိုဒုက္ခပေးနေရလေ။ကျင်းကျပ်နေအေးစစ်နေပါစေ။ဒီရောပြောရဲပေါ့နော်။ဘာလို့ချစ်လို့လေအားမရကြဘူး။ဘာလို့လဲဘာလို့ခံနေရလဲဘာလို့အဲ့လောက်ငြိမ်ခံနေရလဲပေါ့နော်။ကိုအရန်ချစ်ကြတဲ့ခါကျကိုငိုလိုက်ငိုတယ်ကြည့်အောင်မကြည့်ရဘူးပေါ့နော်။အဲ့လိုပြောကြတာဆိုတော့ငါကိုချစ်လို့ဖြစ်တာလေမဲ့အပြင်ကအေးမြငြိမ်အထက်ကအေးမြငြိမ်ကအပြင်ထက်တော့မဟုတ်ဘူးလို့။အပြင်ထက်တော့ဆိုအဲ့လိုမျိုးငြိမ်နေမှာမဟုတ်ဘူးပေါ့နော်။အဲ့ဒါလေးကိုအဲတိပေးပါလို့ဒါပေမဲ့လောလောဆယ်တော့အင်းမြငယ်ရဲ့ character လေးကို light စီးမျောပြီးတော့ကိုပတ်ဝင်းချင်မှမမြင်သေးလို့တကယ်ပတ်ဝင်းချင်မှလည်းအဲ့လိုရှိရလူတွေရှိတဲ့သူတို့ကိုအဲကိုချင်းစာတက်လာပါတော့ဒီကားကြည့်ရဲ့အချိန်မှာအော်ဒါမျိုးတွေရှိပါလားဒီလိုမျိုးဆိုဘယ်လိုလုပ်မလဲဆိုကိုချင်းစာတက်လာမယ်လို့ထွက်ချင်ပါရဲ့ဟုတ်အင်းမြငယ်ရဲ့ character ကိုတော့ဇက်ကိုတော့တေချာဖတ်ရတာပေါ့နော်ဇက်ဖတ်ပြီးတော့တက်ကဇက်ထဲမှာမှုနဲ့သွားတယ်အရင်ကလည်းပြောပါရဲ့ technique တွေသင်တန်းတွေမတက်ဘူးတဲ့ခါကျတော့ technique တွေသင်တန်းတွေမသိဘူးအာဘလိုတွေလောက်ရတယ်ဆိုရင်ဟာမျိုးတော့မရှိဘူးထက်မှာတော့မှုတစ်ခုတည်းနဲ့ပဲထက်သွားတာဖြစ်တဲ့အတွက်ဇက်ကိုဖတ်ပြီးတော့အဲ့ထဲမှာဝင်စားလိုက်တယ်ပြီးတော့အရင်ကလည်းထက်ပြေးမှုပါရဲ့အဲ့လိုအမြငိမ့်လောက်ဆိုဆိုရမဟုတ်ပြင်မဲ့ဒီလိုမျိုးအချစ်အတွက်ယူတုတ်ခဲ့ဘူးရယ်အချစ်အတွက်အဲ့လိုမျိုးနိုင်ခံခဲ့ဘူးရယ်နိုင်နာကြီးကိုကြင်ကြင်နဲ့နဲ့ကြီးနိုင်ပါငါနဲ့ကိုချစ်နေရရင်ကျင်းနေပါပြီဆိုတော့အဲ့စိတ်မျိုးနဲ့လည်းထက်ကဖက်တန်းခဲ့ဘူးရယ်ပေါ့နော်အဲ့လိုချစ်ခဲ့ဘူးရယ်ယူခဲ့ဘူးရယ်ဆိုတော့ကိုယ့်ရဲ့ငယ်ဘဝရဲ့မှုလေးကိုကိုကြိုပောက်ခဲ့ရောမှုလေးကိုအခုလက်ရှိအမြင့်ငယ်ဇက်နဲ့ပြန်ပေါင်းလိုက်တာဆိုတော့လေအစ်စ်တွေဖြစ်သွားခဲ့တောင်းမှာစိတ်နှမ်းတော့ကတော့တောက်ချောက်တဲ့ဟိုလူပွဲလေးရှိနေတယ်လည်းအားရနေတယ်တိုက်ရတော့အမြင်ပွဲတက်လေးဖြစ်ဖြစ်ပါတယ်တက်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအရင်ပွဲမှာပေါ့နော်ဒါပွဲကြီးတဲ့အတွက်ကြောင့်ကိုကြိုပောက်ခဲ့တာလေးလည်းပြောပြပါရှင်အာအဓိကစိတ်နှမ်းတော့ဆိုင်ပွဲတွေကတော့အများကြီးပဲရည်လို့တော့မနိုင်တော့ဘူးအခုဒါဆိုင်တစ်ထပ်ဖွင့်နေဆိုတော့အဲထရေတူတော့ပြောစရာမလိုပါဘူးအရင်ပွဲမှာလည်းတောင်းခဲ့တဲ့ဆူတွေဒါပြည့်ရလို့ပြောလို့ရတာပေါ့နော်ဆိုင်ကွက်ဒီထက်အများကြီးထပ်ဖွင့်နိုင်ပါစေပြီးတော့ပရိသတ်တွေနဲ့အခုလိုရင်းရင်းနှီးနှီးနဲ့အနုပညာရှင်တွေနဲ့ချစ်ချစ်ခင်ခင်လုပ်တဲ့ပြောစရာကောင်းတဲ့ပွဲလေးတွေလည်းဒီထက်အများကြီးပို့လုပ်ပေးနိုင်ပါစေလို့ဆုတောင်းပေးပါတယ်ရှင်ဟုတ်ဒီနေ့ပွဲကတော့ထက်ဟိုပုံမှန်လဲပွဲတက်တွေပေါ့နော်တက်ဖြစ်တဲ့စိတ်နှံတော်နဲ့လည်းတွေ့ဖြစ်တဲ့ဆိုတော့ဒီနေ့ကတော့ထက်ရဲ့လောင်စီရီလေးရဲ့ပရိသတ်နဲ့အဲတွေ့တဲ့ပွဲလေးလို့ပြောလို့ရတာပေါ့နော်စိတ်နှံတော်ရဲ့ပရိသတ်တွေရဲ့ပြီးတော့လောင်စီရီထွက်ပြီးတဲ့အချိန်မှာအဲရန်ကုန်ကပရိသတ်တွေနဲ့ပထမဆုံးစဆုံတဲ့ပွဲလေးဆိုတော့ဒီ long series ပေါ်မှာအေးမြင့်ပေါ်မှာချက်တဲ့အချက်တွေပရိသတ်တွေစီကအများကြီးမြင်ရတယ်ပေါ့နော်အဲဒီခံစားချက်တွေလက်တက်ဆိုတော့ပြောလဲပြောတယ်ရေခုပါလေဟုတ်ကဲ့စိတ်နှံတော်နဲ့မတန်ရောဘလုံးမှတ်ရလေးစိတ်နှံတော်နဲ့အမတ်တရားအများကြီးပဲအများကြီးဟိုအရင်တော်တယ်သူငငယ်လေးတွေကစိတ်နှံတော်ဆိုတာသိခဲ့ရဆိုတော့လေ
ရွှေတို့စိန်တို့တခုခုဆိုလို့ရှိရင်ဒါစိန်နဲ့တော့မိသားစုနဲ့လည်းရင်းနှီးရဲအခုဆိုရင်ဒါ next generation အနေနဲ့ rose of april ဆိုလို့ရှိရင်လည်းထက်တို့နဲ့ကအသက်ကျင်အသက်မသိမရိမ့်กว่าဆိုတော့ခါကြတော့တငယ်ချင်းတွေလိုပဲပေါ့နော်လူရတခုရှိလို့ရှိရင်ထက်ရေးလောက်ပါအောင်rose data တို့လို့ရှိရင်အဲ့လိုအမြဲအလုပ်တွေကိုတွဲလုပ်နေကြဖြစ်နေတဲ့ခါကြတော့အမတရားတွေကတော့အများကြီးပါပဲကွက်လေးတွေကတော့ရှောက်ပေါ့နော်အရင် model ဘဝတွေကmodel တယောက်နေနဲ့အဲ့လိုရှိုးရှောက်တဲ့နေရာနေစပြီးတော့အခုရုပ်ဆောင်ဖြစ်လာတဲ့ခါမှလည်းပွက်တက်ပြီးပေါ့စနေတော်နေရာအမြဲတမ်းအဒီလိုလုပ်လို့လုပ်ဖြစ်ကြအမတရားတွေအများကြီးပါတော့မတရားစကားဆိုတော့ generation assessment ပေါ့နော်အတူတူအမြင်စမယ်အတူတူအမတရားအများကြီးဖန်တီးကြမယ်ဒီထက်လည်းပို့ပြီးတော့ကောင်းတဲ့နောက်ထပ် generation တစ်ခုမှပို့ပြီးကောင်းတဲ့အောင်မြင်တဲ့ branding ပို့ပြီးအောင်မြင်တဲ့ sign လေးဖြစ်ပါစေလို့ဆုတောင်းပေးပါရှင်